ဟယ်လိုအားလုံးမင်္ဂလာပါ MIDDC ကွန်ပျူတာသတင်းကြောင်းနဲ့ကြိုဆိုပါရစေကျွန်တော်ဒီနေ့မျှဝေပေးမယ့်သတင်းစာကတော့ Adobe After Effects CC 2021ထဲမှာကျွန်တော်တို့ရဲ့ Projectile Weapons Pack ကိုဘယ်လိုမျိုးဒေါင်းလုပ်မလဲဘယ်လိုမျိုး install လုပ်မလဲဆိုတဲ့သတင်းစာလေးကိုကျွန်တော်ဒီဗီဒီယိုသတင်းစာဖိုင်လေးထဲမှာရှင်းပြပေးတော့မှာဖြစ်ပါတယ်ဒီနေ့မှာဆိုရင် Projectile Weapons ကပေါ့နော်ဒီကကြတော့ဘယ်လောက်လဲဆိုတော့ $100ဖြစ်ပါတယ် Projectile Weapon ထဲမှာပါတယ်ပါလဲဆိုရင်ဒီကover 35 high definition 3D model ပေါ့နော်အမ် 3D model ပေါင်း35ခုပါတယ်35ခုကျော်ပါတယ်ပေါ့နော်အမ်ပြီးရင်30ကျော်ပါတယ်အမ် multiple 3D object format object တွေပါတယ် multiple 3D format တွေအများကြီးပါတယ် texture and ready to use to get texture resolution easily customized texture map ပေါ့နော် texture map တွေကိုလေကျွန်တော်တို့ကနေပြီးတော့အဲလွယ်လွယ်ကူကူနဲ့ customize လုပ်လို့ရတယ်ဆိုတော့အဖက်ပေါ့နော် easily customize the texture maps ဆိုတော့လွယ်လွယ်ကူကူအဲ customize လုပ်လို့ရတယ် texture map တွေပါတာပေါ့နော်ကဲဒါဆိုရင်တော့ဒီအဲကျွန်တော်တို့ပြင်ဆင်ရှိတဲ့လူတွေကကြတော့ဒီ project type weapon ကိုဒီကနေပြီးတော့အဲဝယ်တော့ပေါ့နော်အဲပြင်ဆင်ရှိတဲ့ညီကောင်မတွေကကျွန်တော်စီကလာပြီးတော့အဲmember ကနေပြီးတော့ကျွန်တော်ကိုပြောလို့ရပါတယ်ကျွန်တော် link share ပေးမှာပေါ့နော် free share လို့ရတဲ့ link တွေရှိပါတယ် free download ရတဲ့ link တွေရှိပါတယ်ဒါကြတော့ official site မှာကြတော့သူကအဲပြဿနာပေးဝယ်ရတဲ့ဟာလေးတွေဖြစ်ပါတယ်ကြည့်တာဆိုရင်တော့အရင်ဆုံးကျွန်တော်တို့ရဲ့တင်ခင်းစာကိုမစတင်ခင်မှာကျွန်တော်တို့ရဲ့ YouTube channel ကို subscribe မလုပ်ရသေးဘူးဆိုရင် subscribe လုပ်ပေးဖို့တောင်းဆိုပါတယ်အဲဒီ YouTube channel ကနေပြီးတော့တင်ပေးနေတဲ့တင်ခင်းစာလေးတွေကအကျိုးတစုံတစ်ခုရှိခဲ့မယ်ဆိုရင် like and share လေးဖြင့် up ပေးနိုင်ပါတယ်ကဲဒါဆိုရင်တော့ကျွန်တော်တို့ရဲ့တင်ခင်းစာကိုစတင်လို့ရပါပြီကျွန်တော်ဒီနေရာမှာပေါ့နော်အဲ part 1 part 2ဆိုပြီးတော့အဲဒီ raw file နှစ်ဖိုင်ကို right click ထားပြီးတော့ extract files နဲ့နေပြီးတော့ဖြည့်ပေးထားပါတယ်အမ်ဖြည့်ပေးလိုက်ပါမယ် okay နှိပ်ပါမယ်เนาะ okay နှိပ်လိုက်လို့ရှိရင်ဒီနေရာမှာအမ်ဒီလိုမျိုးသူကအမ် folder လေးတစ်ခုထွန်းလာမယ်အဲ့ဒီ folder ထဲမှာသူက application file ဆိုတော့ exe file ပါတယ်ပေါ့နော် projectile weapon installer ဆိုပြီးတော့အဲ့ဒါလေးကိုကျွန်တော်တို့လည်း double click နှိပ်လိုက်ရင်လေးရတယ်လို့ right click နှိပ်ပြီးတော့လည်း run as administrator နဲ့ run ပစ်လို့ရပါတယ်ကြည့်တာဆိုရင်တော့ဒီ project type weapon ကိုစပြီးတော့ install လုပ်လို့ရပါပြီ next ကိုထည့်နှိပ်ပါမယ် next ကိုထည့်နှိပ်ပြီးမှ I accept ကိုထည့်နှိပ်ပါတယ်အဲကျွန်တော်တို့လည်းဒီ project type weapon ရဲ့အဲဒီ agreement ကို support တူပါတယ်ဆိုတော့အားလေးပေါ့နော်ဒါဆိုရင်တော့ဒီ next I accept ကိုနှိပ်ပါမယ်အဲဒီနေရာမှာဆိုရင် next ကို83တော့နှိပ်ပါမယ်ဒါဆိုရင်တော့ဒီ project type weapon installer pack ကိုသူကစပြီးတော့ install လုပ်နေဖြစ်ပါတယ်ပြီးတော့ပြီဆိုရင်ကျွန်တော်တို့ကဒီ finish ကိုနှိပ်ပေးရမှာဖြစ်ပါတယ်ဒါဆိုရင်တော့ဒီ project type weapon ကိုကျွန်တော်တို့ကနေပြီးတော့ home tree က delete နဲ့လုပ်လိုက်လို့ရပါတယ်ကဲဒါဆိုရင်တော့အခုဒီ project type weapon လေးတွေအားလည်းကျွန်တော်တို့က install လုပ်ပြီးသွားပြီပေါ့နော် install လုပ်ပြီးသွားပြီဆိုတော့ဒီနေရာမှာရှားမလဲဆိုတော့ကျွန်တော်တို့ sensor data ထည့်ထည့်ဝင်ပါတယ် sensor data ထည့်ဝင်လိုက်လို့ရှိရင်အဲကျွန်တော်တို့ကနေပြီးတော့ဒီ project type weapon ကဒီမှာရပြီအဲ project type weapon မှာဆိုရင်ဗာတွေပါလဲဆိုတော့အဲဒီဟိုပါပေါ့နော်လက်ပစ်ဘုံးတွေပါတယ်နောက်ပြီးတော့ဒီထဲမှာဆိုရင်အဲဒီဒုံးကျည်တွေပါတာပေါ့နော်ဒုံးကျည်ပါတယ်နောက်ပြီးတော့ဓာတ်တွေပါတယ်အဲဒါမျိုးတွေပေါ့နော်ပြီးရင်သူတို့တွေကိုကျွန်တော်တို့ကနေပြီးတော့ဒါကိုမလို့ရှင်ပိတ်လိုက်ပါအဲဒါကိုပိတ်လိုက်အဲကြတာရှင်အခုဒီမှာဓာတ်တချောင်းပေါ့နော်ဓာတ်တချောင်းရလာပြီအဲအဲ့ဒီမှာကျွန်တော်တို့ကတက်ချာလေးတွေကက်ရှင်နေရှင်တက်ချာလေးတွေကက်လို့ရတယ်ဒါဆိုရင်တက်ချာကက်လိုက်လို့ရှင်တော့အကုန်လုံးတသားတွေဖြစ်တော့တာပေါ့နော်ဒါလေးတွေကဲဒါလည်းမဟုတ်ဘူးကျွန်တော်တို့ကဒီဓာတ်ဆွန်လေးဒီဓာတ်ပေါ့နော်အဲဒီဓာတ်ကိုလည်းကျွန်တော်တို့ကဘာလုပ်လို့ရလဲဆိုတော့အများကြီးသူဘာလုပ်လိုက်လို့ရလဲဆိုတော့အဲကျွန်တော်တို့ကနေပြီးတော့ပွားလို့ရတာပေါ့နော်အဲကဲဒါဆွန်တော့အခုဒါလေးကိုပိတ်လိုက်မယ်အဲကဲနောက်ထပ်ဟောပါလိမ့်ရှိသေးလဲဆိုရင်ဒီနေရာမှာအဲဒါကြတော့အဲလောက်ရှာပေါ့နော်ဒုံးချေအဲဒါနဲ့နေပြီးတော့ကျွန်တော်တို့ကနေပြီးတော့အာဒါလင်ပြစ်တာတို့ပါလို့ပေါ့နော်ဒါအမျိုးမျိုးဖန်တီးလို့ရပါတယ်လင်ပြစ်တွန်းကြီးတို့ပါလို့ပေါ့နော်ဒါကြတော့ rifle bullet ကဲဒါဆိုရင်တော့အခုဒီနေရာမှာဒီ bullet ကိုကျွန်တော်တို့ကနေပြီးတော့အာဘာလုပ်လို့ရလဲဆိုတော့သူက
အသုံးပြုလို့ရတယ်အရှင်ကားတွေမှာဆိုရင်ဒါလေးတွေကတော့တော်တော်လေးရောအသုံးဝင်မှာဖြစ်ပါတယ်ဒါဆိုရင်ဒါလေရင်ကနေပြီးတော့ပြစ်လိုက်တဲ့ဒုံးကျည်ပုံစံမျိုးဖြစ်ပါတယ်ကြည့်နောက်ထပ်ကောဗါလေးရှိသေးလို့ဆိုရင်ဒီနေရာမှာဒါ share ပေါ့နော်ဒါဒီနေ့ပြစ်လိုက်လို့ထွက်လာတဲ့အခွန်ပေါ့နော်သူကကြတော့ကျေစံအခွန်ပဲဖြစ်ပါတယ်ဒါကြတော့9mm bullet 9mm bullet ဒါလို့ရနော်ကြည့်တာဆိုရင်ဒါလေးတွေကိုကျွန်တော်တို့ကနေပြီးတော့အသုံးတည်တဲ့နေရာလေးတွေမှာကိုကသုံးလို့ရပါတယ်အဲဒီဇက်ကားတွေမှာဆိုရင်တော့တော်တော်လေးကိုအသုံးတည်ပါတယ်ဒါလေးတွေကနော်ဇက်ကား action ဇက်ကားတွေဖန်တီးတဲ့အခါမှာကြာဒီ bullet တွေကိုတော်တော်များများအသုံးပြုထားတာကိုလည်းကျွန်တော်တို့တွေဒီတွေ့မြင်ရမှာဖြစ်ပါတယ်နော်အဲဒီဟိုမှာဒီဇက်ကားတွေမှာပေါ့နော်ဒီဒါကြတော့ 45mm ရှိတယ်နောက်ပြီးတော့ဒီဒါ 50mm bullet ပေါ့နော်ဒါကြတော့ 45mm bullet နောက်ပြီးတော့ 25mm shell ရယ် 25mm ပေါ်နော်အဲ့ဒါလေးတွေကိုလည်းကျွန်တော်တို့ကိုလိုတဲ့နေရာတွေမှာအသုံးပြုလို့ရပါတယ်။အော်ကြည့်တာဆိုရင်တော့ဒီ project type weapon ကိုတကယ်အသုံးပြုတတ်သောမယ်ဆိုရင်လည်းတော်တော်လေးကိုထိရောက်မှာဖြစ်ပါတယ်နော်။အဲကျွန်တော်တို့ကနေပြီးတော့ဒီ project type weapon ကိုဘယ်လိုမျိုး install လုပ်အောင်မလဲဘယ်လိုမျိုးဒေါင်းရအောင်မလဲပေါ့နော်။ကြည့်တာဆိုရင်တော့အခုကျွန်တော်တို့ကနေပြီးတော့ဒါကို save လုပ်ထားမှာပေါ့နော် save လုပ်ထားယူတော့ကျွန်တော်ဒီ project type weapon ကိုဒီကနေပြီးတော့ download ရသလိုဟိုပါပစံမရှိတဲ့ညီကောင်မောင်မားတွေကကြတော့ကျွန်တော်စီကနေပြီးတော့ free လာယူလို့ရပါတယ်ကျွန်တော်တင်တဲ့မှာလာတက်တဲ့တင်တဲ့သားတွေကိုတော့ဒီ Adobe After Effects တင်တဲ့သားတွေကိုတော့ကျွန်တော်ကဒီဥစ္စာတွေနဲ့ပတ်သက်ပြီးတော့ပေါ့နော်ဒီ 3D နဲ့ပတ်သက်ပြီးတော့ကျွန်တော်ဒီ Adobe After Effects နဲ့ပတ်သက်တဲ့ဟာမှန်တယ်မြတ် Video Editing နဲ့ပတ်သက်တဲ့ဟာမှန်တယ်မြတ်နောက်ပြီးတော့ Visual Effect နဲ့ပတ်သက်တဲ့ဟာမှန်တယ်မြတ်အကုန်လုံးကိုကျွန်တော်ကနေပြီးတော့ free ပေးပါတယ်အဲ free ပေးအားလုံးပဲကျေးဇူးတင်ပါတယ်နောက်ထပ် video တင်ခမ်းတာဖိုင်မှာပြန်လည်ဆုံတွေ့ကြပါမယ်အားလုံးဘိုက်ပါ